အလုံးမင်းမင်္ဂပါဗောမြင့်မာချန်နယ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကမ္ဘာကျော်ဘောလုံးမင်းသားစီယိုနယ်တို့နဲ့ရုရှားနာမည်ကျော်မော်ရဲအရီနာရှီရီရဲ့ဇလံကတော့ပြီးဆုံးသွားခဲ့တာကြပါပြီ2019ခုနှစ်အချိန်ကာလတစ်ခုမှာကျင်းပခဲ့တဲ့စီယိုနယ်တို့နဲ့မော်ရဲအရီနာရှီရီရဲ့ဇလံကနှစ်ထောင်15ခုနှစ်အရောင်မှာတော့အဆုံးသတ်သွားခဲ့ပါတယ်တကယ်တော့မင်းသားလုံးချုံမွန်လာပါတဲ့စီယိုန
ဆီယိုနယ်ရိုရဲ့အိုင်နာရှီရိုရဲ့ဇလန်ဟာအစာပိုင်းမှာတာယာလှပတဲ့ခရီးတစ်ခုလားစိတ်ကြည်နေပွေရတဲ့ပြည်နဲ့နေခဲ့ပါတယ်အပန်းဖြစ်ခီးအတူတူအခန်းအနားရဲ့အတူတက်နေကြတဲ့ဆီယိုနယ်ရိုနဲ့အိုင်နာရှီရိုရဲ့အချစ်ဇလန်လေးကအားကြစရာဖြစ်ရှိနေခဲ့တာသိကြပါပဲဒါပေမဲ့နောက်ပိုင်းမှာတော့ဆီယိုနယ်ရိုအပေါ်လွှမ်းမိုးကျင်လာတဲ့အိုင်နာရှီဟာဆီယိုနယ်ရိုရဲ့ဘဝမှာမ
ပြောခဲ့တာကတော့မိခင်ဖြစ်သူနဲ့ချစ်သူအိုင်ရနာရှေးတို့အကြားလွန်ဆွဲပွဲမှာစီယိုနယ်တို့ယုံကြည်စွာခိုလုံခဲ့တာကတော့မိခင်ဖြစ်သူဘက်ကိုပဲဖြစ်ပါတယ်။နောက်ဆုံးမှာတော့ငါးနှစ်ကြာရှေ့လက်တွဲခဲ့မှုကိုဖျက်ချလိုက်ပြီးတော့စီယိုနယ်တို့နဲ့အိုင်ရနာရှေးတို့လမ်းကွဲခဲ့ကြပါတယ်။အိုင်ရနာရှေးနဲ့ပြတ်ခဲ့ရတဲ့ပတ်သက်ပြီးစီယိုနယ်တို့ကကျွန်တော်နဲ့အိုင်ရနာကြားမှာ
ကျွန်တော်လည်းငါမေကိုတခြားသောမိန်းမတယောက်အတွက်ဘယ်တော့မှအဆုပြေမှာမဟုတ်ဘူးလို့ပြန်ပြောလိုက်ပါတယ်။အရီနာနဲ့လမ်းခွဲခဲ့ရတာကျွန်တော်နောက်နောက်မကြပါဘူးဆိုပြီးတော့စစ်တောင်းကောင်စင်ကခုလိုပြောပြခဲ့ပါတယ်။အဲလိုနဲ့ဆီယိုနယ်ရိုနဲ့အရီနာရှေးရဲ့ဇလန်ကပြီးဆုံးသွားခဲ့တာပါ။လမ်းခွဲခဲ့တာဟာ6နှစ်နီးပါးအထိကိုရှိလာပြီဖြစ်တယ်လို့ဆီယိုနယ်ရိုအနေနဲ့လည်းလက်ရှိမှာဂ
Dariga Mazade Migabe Puen Twitter Lagabari, Arena Shiga, Jamago Sierra Ne Pata Bima Tira Soy, and follow Lutalo Yare Subio, a sitana Instagram Data Gabari. Mazami Mabe, follow on Nasakuna Tanshini, Arena Shaye, Instagram Gama, follow us on Natana Yota Babio, follow us on Gatan Jota Tanshini Girapipari, follow up to Dajar at Rima, Senorja to Mago Tishi Dri Bama Titolo, to my Katiji Yida Muja, Amiga Pomane, follow up to Dajar at Rile Pamesra, Deja Shini Mapipari, Arena Shane in ACC Nilai Akanago, Shashemiata, Kulumio, follow up to be your social movie, John Dugaraba, Tigero, Senor. Suranga, Lumu Kunya, Logama, being the Babchipio, Facebook, Dutane, Instagram, Nomale, follower, and Yazo by Santato Pipari, Senary, Lumu Kuyanga, Yashi, Wimurine, the Nigo Dola, Tanyachi, Yashi Niaba, Instagram, Gama, Brand and Osmet, Corey, Gomisi, Donat Cook, Demiama, Senaruga, Dola, Tridama, Chowdan, Lotico, Wingu, Yashi, Nia, to Pipari, Aguro, Irena Shane in it, Tiny, Aga, Tadoma, Doman, this of the way, Lumu Kunya, being Senarugo, Bongami, a drug, a magi. Instagram